ပါရှင်မြန်မာတန်ရဲ့ရုပ်မြင်သံကြားကနေပတ်စင်တင်ဆက်ပေးနေတဲ့အနုပညာသတင်းစီစဉ်ကနေကြိုဆိုပါရရှင်ပထမဆုံးအနေနဲ့တပတ်တွင်းမှာဖြစ်ပေါ်ခဲ့တဲ့ပြည်ဝင်ပြည်ပနုပညာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်ခေါင်းစဉ်ကောက်ယူမှုမှာပြည်သူတွေအနေနဲ့အချက်လက်တွေတိကျမှန်ကန်စွာဖြည့်သွင်းနိုင်မှုအနုပညာရှင်တွေကမြန်မာနိုင်ငံအနှံ့လှည့်လေပြီးပညာပေးစီယုံလုံးစော်ရဖြောပ
खेरे कभा कभ्यानी खै नारी गो यंगों म्यू ने मनली म्यू रे मा चिंपा प्यू लो खेरे तरें मलेशिया ने गंगा ग्रेफिटी नू पियान्याशन वेगा त्याचा तो मलेशिया ले ये ड्रे वन ने ठेंग में नीने अरे ले ये पंजान ग्रेफिटी वो ये स्वे गेरे तरें सारे दीदरे ने डू अच्छा ठू जा रे पीवे पीपा का नू पियान्या तरें ने युद्ध में टेन वे ने ट्रे सो मिम्यांगा ने गोवा टेन से बी दो मा पिपा रे शिन पठमाजो नी ने निपाउ तों से अचा मा म्यांमा नाइगे मा पठमाजो काउ यू रे तकाउ से ये काउ खान मू मा पीतू रे नी ने अच्छा लेट वे टी चा मैंगन सो फी त्वे नाइ मू अनु पियान्या शिन वे गा म्यांमा नाइगे अन्हें ल्हे ले बी पियान्या पे सी योंग लों सो रे फ्यो पी मू रे गो प्यु लौ खे रे अचा गो टिन सेट बी त्वा मा फिप पा रे दी अचा गो रो एमसीएन तदिन टाउ नदी गो गा टिन सेट बी त्वा मा फिप पा रे शिन मा नाइगे मा निपाउ तों से जो अट्विन पठमाजो काउ यू बो शी नी रे तकाउ से ये काउ यू रे निया मा पीतू रे अने अचल रे गो मैं नाइम बोट अनुपे लेना पे हॉब मूर ने सीयों लौजो फ्योबे मूरे गो पीलों निराबा फेब्रुआरी ला गौ बैंगा सा तेमी पुबो अंदा तई मैंगा लाजो मी गारे ने अनुपिगा मा भी इतने आउ पाइमा ले जा रहा ကျွန်းနေတွေမှာဆိုရင်ကျွန်တော်တို့အစဟိုဒီဘဝမှာကျောက်လက်နေတာရှိတာတွေဒီပြောပြရတဲ့အခါမှာတို့လည်းအရင်ကြီးသွားတယ်ဒီကျွန်တော်ဒီမှာဒီဘတ်စတိုးရအောင်မြင်တယ်လို့ယုံကြည်ပါတယ်။မန္တလေးမြို့မှာလည်းတကောင်းစင်းကောက်ခံရေးစီယုံလုံးစောဖြောပြမှုတွေကိုမဟာအောင်မြင်မြို့နယ်ကောရာအားကစားကွင်းအတွင်မှာကျင်းပပြုလုပ်ခဲ့ပြီးလူရှင်တော်စာကနာမပြောကျော်ဆွေစင်ထိုက်စတဲ့အနုပညာရှင်တွေကဖြောပြဒီစနယ်ရင်တ
ဒီနောက်ဆက်လက်ကိုတက္ကသိုလ်ရဲ့ပတ်သက်တဲ့အသိပညာပေးတဲ့ညရရတဲ့သူတို့ရှိရတယ်။ဒါပြင်ညီမဒီအောက်ပိုင်းဖြောဖြစ်တင်ဆက်မှုတွေထဲမှာတော့မက်ရှလာ၂၂ရက်နေ့အေရီတိုင်းဒေသကြီးတွေကပသိမ်မြို့ချောင်းသာကန်းကြီးစတဲ့နေရာတွေမှာပါဖြောဖြစ်တင်ဆက်ခဲ့ကြတာပါ။ ဒီမနိုင်ငံဟာနှစ်ပေါင်း30ကျော်အတွင်းပထမဆုံးပြန်လည်ကောက်ယူတဲ့သကောင်စင်းကောက်ယူမှုကိုမက်ရှလာ30ရက်နေ့ကနေအေဘီလာ10ရက်နေ့အထိပြုလုပ်မှာဖြစ်ပြီးမက်ရှလာ29ရက်နေ့ညသကောင်ရံအချိန်ကိုသကောင်စင်းရည်ညွှန်းချိန်အဖြစ်သတ်မှတ်ထားတာဖြစ်ပါတယ်ရှင်။သတင်းသမားတယောက်ဖြစ်တဲ့ကိုမျိုးတာထက်ဟာလန်ဒန်မြို့မှာရှိတဲ့ BBC သတင်းဌာနမှာလောက်ကင်ခဲ့တဲ့အတွေ့အကြုံတွေကိုစာအုပ်တုပ်အနေနဲ့ပြန်လည်ထုတ်ဝေလိုက်ပါတယ်။ဒီအကြောင်းကိုတော့ MCN သတင်းထောက်အောင်မျိုးတန်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ အင်္ဂလန်နိုင်ငံလန်ဒန်မြို့ရှိ BBC ညမာဌာနမှာ၄နှစ်နီးပါးသတင်းလုံခြုံရေးတာဝန်တွေကိုလောက်ကင်ခဲ့တဲ့ကိုမျိုးတာထက်ဟာသူ့ရဲ့အတွေ့အကြုံတွေကိုမျိုးဆက်တဲ့သတင်းသမားတွေဖတ်ရှုနိုင်ဖို့ထုတ်ဝေတာဖြစ်တယ်လို့သိရပါတယ်။ဒီစာအုပ်မှာအခန်း14ခန်းပါဝင်ပြီးလန်ဒန်မြို့ဟီသရိုနိုင်ငံတကာလေဆိပ်ရောက်ရှိချိန်ကနေညမာနိုင်ငံကိုပြန်လာတည်သည့် ရေးသားထားတာဖြစ်ပါတယ်။BBC လန်ဒန်မှာ၄နှစ်လောက်ခဲ့ပါတယ်။အက်ဒီတာထုတ်လို့ရေးမှုအတန်နဲ့အစီအစဉ်တင်ဆက်သူ ဒီနေ့လောက်ခဲ့တော့ဆွစ်ဇာလန်14နှစ်လောက်သက်ရှိပါတယ်။ဒီစာအုပ်ကတော့BBCအတွေ့အကြုံတွေကိုရေးထားတာဖြစ်ပါတယ်။ရေချက်ကလူငယ်သတင်းစာဆရာတွေသတင်းတောက်တွေနဲ့နိုင်ငံသမားတွေကိုရည်ရွယ်ပါတယ်။လူငယ်သတင်းတောက်တွေအတွက်ဆိုတဲ့နေရာမှာတော့ပေးခြင်းတဲ့သတင်းစကားကရှင်းရှင်းလေးပါပဲ။စီနီယာသတင်းတောက်တယောက်ဖြစ်တဲ့ကျွန်တော်အနေနဲ့ဒါမျိုးတွေလောက်ခံခဲ့ပါတယ်။ဒါမျိုးတွေရေးခဲ့ပ
ဖြစ်ပါတယ်စာရေးသူဟာ BBC ညမာဌာနမှာလုပ်ကိုင်စဉ်နိုင်ငံတော်တမနာဦးသိန်းစိန်ဒေါင်ဆန်းစုကြည်ပါဝင်လွှတ်တော်အကြီးအကဲတွေအစိုးရအဖွဲ့ဝင်တချို့နဲ့တွေ့ဆုံရစဉ်နောက်ွယ်ကအဖြစ်အပျက်တွေကိုထည့်သွင်းရေးသားထားတာဖြစ်ပါတယ်နိုင်ငံတကာမှာတော့ဒီသတင်းစာဆရာရေးတဲ့စာအုပ်တွေဟာအင်မတန်နက်နက်ရှိုင်ရှိုင်တိတိကျကျရေးတဲ့အတွက် best seller ပေါ့နော်ရောင်းနှန်းဝင်စာအုပ်တွေဖြစ်ပါတယ်ကျွန်တော်ကတော့ပမာပြီးကသတင်းစာဆရာစာရေးသူဖြစ်တဲ့အတွက်ဘလောက်ညှော်မှန်းထားလဲဆိုရင်တော့က
ကျွန်တော်ကစာကိုပေါက်စီချင်တာပေါ့ဒါပေမဲ့အခုအချိန်နေရာတည်တဲ့အတိုင်းပဲတရင်တော်တွေကိုနှက်ကွာစာဖားအားတွေနေလာတယ်တလားတအုပ်တော်မှာဝယ်ဖက်တဲ့တရင်တော်ဆိုတာသိမ်သူရှားတယ်ပေါ့ဗျာနော်သူစာကိုမမဆက်ဆက်ဖတ်တဲ့လူကဒီတရင်လောကစာပေလောကလူတော်နေနေဆိုတာမှန်ပြသူတွေကြတော့လေစာဝင်နေနေပဲရုန်းကန်ကြသူတို့မှာစာဖတ်ဖို့အတွက်အချိန်လည်းမရှိဘူးစာဝယ်ဖို့ကစားလည်းမရှိဘူးတရင်ကြနေတဲ့တရင
lu sao sai ni mulu pao ni le sai ma tu phi ne sao sai ni ya ma chi lo phit la a lo myama bi ya tadin sa sia piao ni ne dilo sao yi ye sui me sait the ma ro pao chin ne pao ma pao ga ro sat la saung chi ya ma bo di sao u go shwin da sao dai ga phyan chi da phit bi yang gung myo chi sao sai ni de ma wei yu nai ne lo ti ya ba de မလ 21 ရက်နေ့ကကြာရောက်ခဲ့တဲ့ကမ္ဘာကပြားနေအခမ်းအနားကိုမြန်မာနိုင်ငံကပြားဆရာများတက်မကကရန်ကုန်မြို့မှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီအကြောင်းကိုတော့ MCN သတင်းတောက်ဖြူနှင်းဖွေးကသတင်းပေးပို့ထားတာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာကပြားရေးသွေးမြစ်တက်ဖို့နဲ့ကပြားကိုလူတိုင်းစိတ်ဝင်စားလာစေဖို့ရည်ရွယ်ပြီးမတ်လ 21 ရက်နေ့မှာကြာရောက်တဲ့ကမ္ဘာကပြားနေအခမ်းအနားကိုရန်ကုန်မြို့ရှိယူတတံမှာကျင်းပတာဖြစ်ပါတယ်။ ဒီကဏ္ဍကိုမြန်မာနိုင်ငံကပြားဆရာများတမကကဥဆောင်ကျင်းပတာဖြစ်ပါတယ်။ဒီကပြားကပြားနေ့ကျင်းပတယ်ဆိုတာကျွန်တော်တို့ဒီကပြားအကျိုးတင်ဖို့ကပြားကိုပရိုမိုးဖို့ညှင့်တင်တယ်။အဲ့တော့ကပြားကိုညှင့်တင်မှုဆိုတာဒီ UNESCO ဖွဲ့စည်းရတာကတော့ဒီကပြားဆန်တဲ့အပျော်တွေအသုံးလုံးတွေကပြားမှုတွေရတယ်။ကျွန်တော်တို့ဒီဘာသာစကားတွေဆက်လက်ပြီးတော့ရှင်းတန်းဖွံ့ဖြိုးတိုးတက်နေဖို့အထူးသဖြင့်သူ့ရဲ့ရည်မှန်းချက်ထဲမှာဒီကျွန်တော်တို့အသုံးနည်းတဲ့ခေတ်တိန်သွားတော့မယ်ဒီဘာသာစကားတွေအတွက်ဒီသူရည်ရွယ်ထားတာရှိပါတယ်။အကဏ္ဍမှာတနေ့အတွင်းထွက်ရှိခဲ့တဲ့ကပြားစာအုပ်တွေကအကောင်းဆုံးကပြားတွေကိုစုပေးအပ်တာတွ
ဒီမှာတော့ဒီသတင်းစာဆရာကြီးရဲ့စာအုပ်တွေဟာအမတန်ကဘာသာစကားတွေဆက်လက်ရှင်းတန်းနေစေဖို့ကဘာကဗျာနေကိုစတင်ချပေးကြတာပါဒီခန်းနာကိုကဗျာဆရာ 50 ဆက်လက်ပြီးမန္တလေးမြို့မှာလည်းမက်လာ 22 Kabagabiani canna mandaligo, mandalimu, amida samuni, sendalan, she said chowlane, she said kunalanjashi, winyadana kamama, mashlana said the yenni, nilit and aigani, yenni lina iti, jimbageraba. Canamaro, Mandalim Yukan, Kabyasia Riga, Kabyasa Rendrigo, Dintuin Pajara, Kabyasa Sura Rigo, Buloke Jadlu, Kabyasa Audrigo, Ba, and Media Anine, Yang Chagi Jadab Tibari. ဒီပွဲကဘာကဗျာနေပါလဲနော်ဘာကဗျာဆရာကြီးရဲ့ကျွန်တော်တို့တရားပေါ်တရားထားတဲ့စိတ်ပေါ့နော်ဘုရားပေါ်ထားတဲ့စိတ်ကိုကျွန်တော်တို့ဖွင့်ကြည့်တာဘုရားကဗျာဘယ်လောက်ရှိတယ်လဲဘုရားကဗျာဘယ်လောက်ချက်မဲ့တယ်လဲဆိုတာကျွန်တော်တို့တိတိကျကျရှင်းရတယ်ဒီတော့လေဘယ်တော့ဖြစ်ဖို့ကျွန်တော်တို့စုစုစီစီစုံဖို့ဆိုတာတော့တော့ခက်ခဲတဲ့ကိစ္စအဲ့အတွက်ကျွန်တော်တို့ဒီပွဲကိုမဖြစ်မန
UNESCO Pejiga, Kabaka Pianigo, Tango Yakuza Gogunika Sadinga, Meshlan Sadienigo, Sadin, the Makajaraba. Ari now by Maro, Yamanang Yama, Kabaka Piani, Canarigo, Jimba Bilokajara, Tibari. Natansa Likunia, Kabaka Piani Rigo, Mandalim Yuma Damaga, Shango Munich, the Tam Unit Chumaba, Kabiawat Nashaniga, Jimba Bilokajara, Tibari. မကြာခင်မှာကြာရောက်တော်မဲ့တကြံပွဲတော်မှာစတားအီဗန့်ပရိုဒက်ရှင်နဲ့ဂရန်ရိုင်ယယ်ရိုပူးပေါင်းပြီးတော့ဂရန်ရိုင်ယယ်ဝါတာဖက်စတီဗယ်2040ကိုကျင်းပသွားဖို့စီစဉ်နေတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအကြောင်းကိုတော့ MCN သတင်းတောက်လင်းလင်းကသတင်းပေးပို့ထားတာဖြစ်ပါတယ်ရှင်တကြံကာလအတွင်းဂရန်ရိုင်ယယ်ဝါတာဖက်စတီဗယ်2040ကိုရန်ကုန်မြို့ကန်တော်ကြီးမြို့စဉ်ကျွန်းမှာကျင်းပသွားမှာဖြစ်ပါတယ် အဲ့ဒီပွဲမှာချစ်ကောင်းလင်းလင်းဇွဲပြေအလင်းရောင်ဖြူဖြူကြော်သိမ်းဝိုင်းစုခိုင်သိမ်းအိုင်ရစ်ဇင်မမြင့်လိမ္မော်သည်စတဲ့အဆိုတော်တွေကဖျော်ဖြေကြမှာဖြစ်ပါတယ်
ဒီကြေအနေနဲ့ဆွစ်ဇာလန်နိုင်ငံနဲ့ဩစတြေးလျနိုင်ငံကဒီကြေနဲ့ဆိုတော့ပုံစံအစ်တန်ရှင်တွေဆက်တဲ့ပွဲဒီပွဲဖြစ်အောင်ဒီလိုမျိုးကျွန်တော်တို့ကဘာကျွန်တော်ကိုဖတ်နိုင်အောင်ပြချင်လို့ကားတယ်ကျွန်တော်တို့ယူကြည့်ပါတယ်ဒီလိုလည်းလာလာပြီးကားတယ်အထွေပါမာဒီလိုမျိုးပွဲနဲ့ပတ်သက်ပြီးဟုတ်ကဲ့တကြံကာလဖြစ်တာမို့ပျော်ဝဲရှင်ပွဲတွေကိုထည့်သွင်းထားပြီးဆက်ပြအမြုပ
ညာရှင်အုပ်နဲ့မြန်မာနိုင်ငံက DJ တော်တော်ကဖြောပြမှာဖြစ်ပါတယ်ပြည်ရင်းကအကပညာရှင်တွေသာမကပြည်ပကအကပညာရှင်တွေပါကပြဖြောပြကြမှာဖြစ်ပြီးရေကစားမှန်တက်နဲ့ game အစီအစဉ်တွေလည်းထည့်သွင်းထားတယ်လို့သိရပါတယ်ရှင်ဆက်လက်ပြီးတော့နိုင်ငံတကာနုပညာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မလေးရှားနိုင်ငံက graffiti နုပညာရှင်တွေကပြက်ကျသွားတဲ့မလေးရှားလေယာဉ်ကိုဝန်းထဲတဲ့အနေနဲ့လေယာဉ်ပုံစံ graffiti ကိုရေးဆွဲတဲ့သတင်းကိုတွေ့မြင်ရမှာဖြစ်ပါတယ်ရှင်။မလေးရှားနိုင်ငံကွာလာလပူမြို့မှာ graffiti နုပညာရှင်တွေကပြက်သွားတဲ့မလေးရှားလေယာဉ်ကိုဝန်းထဲတဲ့အထိမ်းအမှတ်ဖြင့်လေယာဉ်ပုံစံ graffiti ကိုရေးဆွဲကြပါတယ်။ကွာလာလပူမြို့ရှိအုံနယံမှာ MH370 ပုံတူလေယာဉ်ပုံစံ graffiti ရေးဆွဲမှုကို March 24ရက်နေ့ကကျင်းပခဲ့တာပါမလေးရှားလေယာဉ် MH370 လေယာဉ်မှာခီးသည်နဲ့လေယာဉ်ဝန်ထမ်းပေါင်း239ဦးလိုက်ပါစီးနှင်လာပြီး March 10ရက်နေ့ကမလေးရှားနိုင်ငံမှာတရုတ်နိုင်ငံဘေကျင်းမြို့ကိုပြန်တန်းလာစဉ်ပြတ်ကျခဲ့တာဖြစ်ပါတယ်ရှင်ဆက်လက်ပြီးကမ္ဘာကျော်အဆိုတော် 2&1 အဖွဲ့ဟာအာရှ၉နိုင်ငံဖျော်ဖြေရေးခရီးကိုဟောင်ကောင်မှာစတင်လိုက်တဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။တောင်ကိုရီးယားနိုင်ငံမှာကမ္ဘာကျော်အဆိုတော်အဖွဲ့ 2&1 ကသူတို့ရဲ့သေတချင်း Album Crush ကိုထွက်ရှိပြီးနောက်အာရှ၉နိုင်ငံဖျော်ဖြေရေးခရီးကိုဟောင်ကောင်မှာစတင်လိုက်ပါတယ်။အဲ့ဒီဖျော်ဖြေရေးခရီးစဉ်ကို American နိုင်ငံသားပွဲစီစဉ်သူ Stracy Walker နဲ့ Travis Payne တို့ကစီစဉ်ထားပါတယ်။Crash တချင်းအဘန်ဟာထွက်ရှိပြီးတပတ်အကြာမှာ US Billboard ရဲ့ K-Box ဇာတ်မှာဒုတိယနေရာမှာရှိနေခဲ့ပြီး US Billboard 200ထဲမှာတော့61အဆင့်ကိုရရှိခဲ့တာပါ Mashna 21ရက်နေ့က 2&1 အဖွဲ့ကဟောင်ကောင်မှာဖျော်ဖြေတင်ဆက်ခဲ့တာဖြစ်ပြီးဇူလိုင်လ13ရက်နေ့မတိုင်မီထိရှန်ဟိုင်း၊ဘေကျင်း၊ထိုင်ပေ၊ဘန်ကောက်၊မနီလာ၊ကွာလာလမ်ပူး၊စင်ကာပူ၊ဂျပန်နိုင်ငံကန်နာဂန်ဝါမြို့နယ်၊ဟိုင်ဂျိုးမြို့တို့မှာဆက်လက်ဖျော်ဖြေသွားမှာပါရှင်။ဆက်လက်ပြီးနိုင်ငံတကာနုပညာသတင်းတပုတ်မှာဆိုရင်တော့အစ္စရေးနိုင်ငံမှာပထမဆုံးကြိမ်ဖြစ်18ရာစုကနေ20ရာစုကြားမှာဝစ်ဆင်ခဲ့တဲ့ဝစ်စုံတွေကိုပြသခဲ့တဲ့သတင်းကိုရှုစားမှာဖြစ်ပါတယ်ရှင်။အစ္စရေးနိုင်ငံဂျေရုဆလင်မြို့တော်ရှိအစ္စရေးပြတိုင်းမှာ dress code လို့အမည်ပေးထားတဲ့ရှေးဟောင်းဝစ်စုံပြပွဲကိုကျင်းပကြပါတယ်။အဲ့ဒီပြပွဲမှာ18ရာစုကနေ20ရာစုအကြားဝစ်ဆင်ခဲ့တဲ့ကမ္ဘာကျော်အစ္စရေးဝစ်စုံတွေကိုပြသထားတာပါ။This exhibition is a rare opportunity. Israel ပြလိုက်မှု Afresh SF Shafira ကအခုလိုရှေးဟောင်းဝစ်စုံတွေကိုတနေရာထဲမှာကြည့်ခွင့်ရတာဟာအရန်ကိုရှာတဲ့အခွင့်အရေးတစ်ခုပါ။ဂျူးလူမျိုးတွေရဲ့ဝစ်စုံမှာပတ်ဝန်းကျင်နိုင်ငံတွေကလွှမ်းမိုးမှုတွေကိုတွေ့ရှိရတယ်။ပတ်ဝန်းကျင်နိုင်ငံတွေအပေါ်မှာလည်းဂျူးလူမျိုးတွေရဲ့ယဉ်ကျေးမှုတွေကလွှမ်းမိုးနေတာကိုတွေ့ရတယ်လို့ပြောပါရစေ။ As it was in pre-modern time.အဲ့ဒီပြပွဲမှာတကဘာလုံးမှာရှိတဲ့ဂျူးလူမျိုးဝစ်စုံ100ကျော်ကိုပြသထားတာဖြစ်ပြီးအဲ့ဒီဝစ်စုံတွေကို6လနီးပါးပြသထားမှာဖြစ်ပါတယ်။